ဒီနေ့ဆွေးနွေးမယ့်အဓိကအကြောင်းအရာက how to prevent the rape curse among human communities ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြခြင်းအဓိပ္ပာယ်ကတော့လူမှုအဖွဲ့အစည်းအတိုင်းဝိုင်းတွေထဲမှာမရိမှုနဲ့ဆိုင်တဲ့ကြင်ချင်းအမင်္ဂလာကိုဘယ်လိုစီးတားမလဲဆိုတဲ့အကြောင်းအရာကိုကျွန်တော်ဒီနေ့ online ပေါ်မှာရှိတဲ့ဓမ္မမိတ်ဆွေအယောက်စီတိုင်းကိုကျွန်တော်တင်ပြခြင်းတယ်။ဘာဖြစ်လို့တင်ပြခြင်းလဲဆိုရင်ဒီ case ကဗမာနိုင်ငံသားမကကမ္ဘာနဲ့အဝန်းမှာဖြစ်နေတဲ့ common problem တစ်ခုဖြစ်လို့ကြောင့်ဒီအပိုင်းကိုခရိယန်များအနေနဲ့နားလေသဘောပေါက်ရင်ဒီပြဿနာကြီးကိုခရိယန်များကဝိုင်းဝန်းကူညီဥဆောင်ပြီးတော့မှဖြည့်ရှင်းပေးနိုင်မယ်လို့ကျွန်တော်စိတ်ထဲမှာအဲ့လိုခံစားရကြောင်း online ပေါ်မှာရှိတဲ့ခရိယန်ဓမ္မမိတ်ဆွေအယောက်စီတိုင်းကိုကျွန်တော်နဲ့အတူတူဒီကိစ္စကြီးမှာ prevent လုပ်ဖို့ရန် prevention လုပ်ဖို့ရန်အတွက်ကျွန်တော်က biblical knowledge ကိုကျွန်တော်အခုတင်ပြချင်တယ်အဲ့တော့ဒီ rape case နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီ prevention လုပ်တဲ့အခါမှာလောကနဲ့ဆိုင်တဲ့နီးနာနေတရားတွေအများကြီးတော့ရှိမှာပေါ့ဒါပေမဲ့ကျွန်တော်ဒီနေ့တင်ပြမယ့်အရာတွေက Holy Bible ထဲမှာရှိတဲ့သွန်သင်ချက်တွေနဲ့ညီကျွန်တော်ကအကြံပေးသွားမှာဖြစ်တယ်ဥပမာဆိုကြပါစို့ပထမဦးဆုံးကျွန်တော်တို့ပြောပြခြင်းတဲ့အရာတစ်ခုကစစ်သည်တော်နဲ့ပတ်သက်ပြီးတော့ soldiers တွေပေါ့ soldiers ပဲဖြစ်ဖြစ်ပေါ့ police ပဲဖြစ်ဖြစ်ပေါ့ပတ်သက်ပြီးတော့ကျွန်တော်တင်ပြခြင်းတယ်တရားဟောအကျမ်းအခန်းကြီး24အငယ်9မှာဗာပြောထားတယ်ဆိုရင်ကျမ်းစာကိုကျွန်တော်ဖတ်ပြပါမယ်အိမ်တောင်ဘက်ပြုစရှိတော်သူသည်စစ်တိုက်မသွားရမဲမှုကိုမဆောင်ရတနစ်ပါလုံးကိုအိမ်၌အလွတ်နေ၍မယားကိုကျွေးမွေးပြုစုရမည်လို့အဲ့လိုဖော်ပြထားတယ်ဆိုတဲ့သဘောကစစ်သားတယောက်သူ့ကိုရဲတယောက်ကအိမ်တော်ဒါမှမဟုတ်လည်းနိုင်ငံဝန်ထမ်းတယောက်ကအခုဒီမှာတော့သူကစစ်သားကိုပြောချင်တာစစ်မှုထမ်းဆောင်ရတယ်ဆိုတာစစ်သားပေါ့စစ်သားတယောက်ကအိမ်တော်ကြပြီးတာနဲ့ဒီနေ့အိမ်တော်ကြနံပါတ်5စစ်ထဲဝင်ဖို့ရန်ဖျားခင်ကမခိုင်းဘူးသူ့ကိုဘာလုပ်ခိုင်းလဲဆိုတော့တိုင်းပြည်စစ်မှုတာဝန်ကိုမထမ်းဆောင်ခိုင်းပဲနဲ့တနှစ်တိဇနီးတဲ့နဲ့အိမ်မှာအတူတူနေပြီးတော့မှမိမိရဲ့ဇနီးမယားကိုကျွေးမွေးခြင်းပြုစုခြင်းနဲ့တာယာတဲ့အိမ်တောင်ကိုအရင်ဖန်တီးခိုင်းတယ်အဲ့လိုမဖန်တီးနိုင်ဘူးဆိုရင်အဲ့ဒီစစ်သားအဲ့ဒီအမှုထမ်းတယောက်ရဲ့ character standard ကမမီနိုင်တဲ့ခါမှာနောက်ဆုံးမှာတိုင်းပြည်ပဲနစ်နာတယ်ဆိုတာကိုကျွန်တော်တွေ့ရတယ်ဒါဆိုရင်အဲ့ဒီ rape case မရိမှုနဲ့ပတ်သက်တဲ့ကျင့်ချင်းအမင်္ဂလာကိုကျွန်တော်တို့ဘယ်လိုဖြတ်တောက်မလဲဆိုတဲ့နီလန်းကအရန်ရေးကြည့်တယ်အဲ့ဒါကအရန်ရေးကြည့်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ပထမဦးဆုံးဒီကိစ္စကိုကြည့်တဲ့အခါမှာကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ကာကွယ်တဲ့နီးကဒီကျမ်းပိုက်အရာဆိုရင်ကာကွယ်တဲ့နီးကအဲ့ဒီစစ်တီတော်ဒီတနစ်တိမယားနဲ့အိမ်မှာပဲနေရမယ်ကျွန်တော်ပြောချင်တာမင်္ဂလာဆောင်ပြီးသွားပြီးတဲ့နောက်ပိုင်းမှာစစ်ခင်းတဲ့ကိုစစ်မြေပြင်တဲ့ကိုသူ့မသွားခိုင်းအောင်သွားခိုင်းမယ်ဆိုရင် rape case ကအများကြီးပဲတက်လာမှာဆိုတွေ့ရတယ်။နောက်ကဒုတိယကျမ်းပိုက်တစ်ခုအပြင်ကျွန်တော်အကြံပေးခြင်းတယ်။တရားဟောအကြံအခန်းကြီး23အငယ်19အရာအဲ့တော့ဒီမှာအဲ့ဒီအရာပြန်ကြည့်မယ်ဆိုရင်အဲ့ကျမ်းပိုက်တော့ကျွန်တော်မဖတ်တော့ဘူးမိတ်ဆွေတို့ကကိုယ့်ဘာသာကိုဖတ်တရားဟောအကြံ23အငယ်19ကျွန်တော်နည်းနည်း time ကို save လုပ်ချင်တာနဲ့ကိုယ့်ကိုဖတ်နော်တရားဟောအကြံ23အငယ်19အရာကြည့်မယ်ဆိုရင်အဲ့ဒီမှာဖော်ပြထားတဲ့အရာတွေကိုပပျောက်အောင်တော့ကျွန်တော်တို့ကလုပ်လို့မရအောင်ဒါပေမဲ့ထိန်းချုပ်ပေးနိုင်တဲ့အလုပ်ကိုတော့လုပ်နိုင်တယ်ဒါဆိုအခုကျွန်တော်တို့ထိန်းချုပ်ပေးရမယ့်အလုပ်ကဘာလဲဆိုတော့ပြည်စာလုပ်ငန်းတွေပေါ့
Now Yoja Alugu light that day may Meshaye gain a poesiri. Yoja Alugu light that day may Meshaye gain a poesy which I know Balubu as we Tencho people or lure. Tencho people lure. Hello, Tencho payment so you know General rape cast there, rape case there. The human communities them are popular mapido. A good general Bulupian or Cardiama, the short time ma. Erigona or Memesha Apodi, Hare de Gay or Chima bro, Chidwala Kajaro, rape case the Apomiala. Now Pirazari will be a swear by an in it. They when computer Harekama, rape case the Apobiroma, Miala, so dear. That prevention about us, eh? Longaro gonna build on my hope would have been me. A gonna poesy officially Ponzam Mio Generoga. A so a mimia and in a abbey army of Mapubu ya at a prevention bay. Now Jamaica Yatan or Jambajane. Dear Hoa Jan, a kanji Nessan and ne, Angan Nessan ne. Dear Hoa Jan, kanji Nessan and ne, Angan Nessan ne. Or a Lenshi Baymane, a child Yao Jaga. Ma yun ni jangu, layman saya ma yun ni jangu. Lebu lejet de gelu mime so yen. The damn people like bar a prevention be. Lenshi memane a cha yaujad yoga ma yun ni jangu, lebu lejet mime so yen. The damn people like bar. So the boga, any ma yun jenga, reblo da mahobu. Through nioga. Sexual immorality. Lane by Saya, Popiane. A good way Yojane, oh, Yojale she, while a mima she than it through Nioga, sexual immorality in it. Through town chale bombs and beauty body, Malodovan, they ran that people like Subma, the Machanzaga, Elo a jam paper of prevention, good look kindness or triad. Now, dear Hoajan, Nessan and Ne. Ange nasana thone nasana lema pianji masuye. Abio diago lempiza bide now by ma. Now yao jane tumaga. The board do viroma mayun name mesuyene. Nails alongo gene pip poplar supply bar. Wow. You know, I like Jira Nena Josia even no. Pientan the Lubano. Babero lesuye. Abio diaga tuga. Tu lojene lendiao ne tuga mingla sambiro ne biro ma nauta tuga achar tiao ne phao pian ne so yin di lo mianma myo ga di lo yaojia myo gaတိုင်းပြည်မှာဆက်ရှိနေရင် rape case ကတိုးပွားလာပြီးတော့တိုင်းပြည်အမင်္ဂလာဖြစ်စေတယ်အဲ့ဒါမျိုးကြတော့ကျွန်တော်တို့ခါရရှင်းပလိုက်ဖို့ကျန်းစာအဲ့လိုတရားဟောကြ22 23 24အဲ့လိုအကြံပေးထားတယ်နောက်ကျမ်းတစ်ခုကျွန်တော်အကြံပေးမယ်တရားဟောကြအခန်းကြီး22အငယ်25မှာကြတော့သူကဘာကိစ္စဆိုရင်ဇနီးမောင်နှံတယောက်ကမင်္ဂလာဆောင်ပြီးသွားပြီအပြိုတယောက်ကအခြားယောက်ျားတယောက်နဲ့မင်္ဂလာဆောင်ပြီးသွားပြီဆောင်ပြီးသွားတော့မှမင်္ဂလာဆောင်ပြီးလမ်းမှာပေါ့ဒါမှမဟုတ်လည်းမကြခင်မှာပေါ့အခြားယောက်ျားကလိမ်ပိုင်းဆိုင်ရာအနိုင်ကျင့်တာပေါ့ခုန rape ပေါ့အင်္ဂလိပ်ပြောရင် RAPE rape ပြုခံရမယ်ဆိုရင်တဲ့ထိုးယောက်ျားကိုအဲ့ဒီအပြူမကို rape လုပ်တဲ့မင်္ဂလာဆောင်ပြီးပြန်လာတဲ့ဒီအမျိုးသမီးကို rape လုပ်တဲ့သူသတ်ပလိုက်တဲ့ဝါသိပြပေးပလိုက်တယ်သိတံပေးပလိုက်တာအဲ့ဒါဆိုရင်ကျွန်တော်တို့က rape case တွေဟာတိုင်းပြည်မှာကျင်းချင်းအမှန်လောက်ဖြတ်ပြီးသားဖြစ်သွားမယ်။နောက်တရားဟောအကျမ်း22အငယ်28ကနေပြီးတော့29အရာဆိုရင်တရားဟောအကျမ်း22အငယ်28ကနေပြီးတော့29အရာကြည့်မယ်ဆိုရင်အပြိုတယောက်ကိုအခြားယောက်ျားတယောက်ကလက်ကိုသွားကင်မယ်ဆိုရင်တဲ့အဲ့ဒီယောက်ျားကတဲ့ထိုအပြိုရဲ့ဖခင်ကိုတဲ့ငွေ90ပေးရမယ်တဲ့ဒဏ်တက်တာဟာ90ပေးပြီးတော့မှဒဏ်ချပလိုက်ရမယ်90ပေးပြီးတော့ဒဏ်ချပလိုက်ရမယ်90ပေးပြီးတော့ဒဏ်ချပလိုက်ရမယ်
Malone, as a pure danjaple. Now, Balo kindness or Eddie Abugo, Maya Abshi, Eddie gonna let walk kaine do Yaujaga, Maya Api Yuam. Papirules Rolly, Tuchidulemo Bene, to got walk kaine the John, Eddie Kiska, Eddie abusing the Yago, Adre Shochare, Amu Pide the John. Any let walk kaine amu da God Sathelo Zendi Api Pawyami. Tu walk I know kaina, not again to the Gera, Nini Kaga Zenipi Jachima Jame. The mid Piapinaga Babiodan. You are my Sathelo Babylus do that didn't cut the bomb you. That's way, on Emma Shijare. Nico Monwari da. Hello, come on, let walk I know, lamp him, Mayabi, Boya, General Sanajire. Ha, James one as Sumlam. The way James one was the Lumbonia bomber. I go at the Lumboma. Go here, Lane, come me up at the Lumboma, Malebuno. They don't dimashire, Lunge, Lugiri, Lula Bindi, General. The case go, Yandari Tabo, Yan Lule Melu. General Dari Tamid, a good came up on. Now, the hour Jan Nasan and Ne, and ye set the unga Nasetiku, Dasha Paji. The hour Jan Nasan Ne, and ye set the unga Nasetiku, Dasha Paji, Yauja Dioga, Abu Diogo, you Buroma, ain't on beauty. Any Mayma go, Mombiroma, Tenido Kajaro, Adri Piachin Sandane. Di nga yure Mayma ga Abu Masipa Busubima, so me bane Mudu Mudari, but not Luji Lugoni, what dine, what dino ero dane, Kamali a pega balures. Eritro lemia di Nyare Nyaga, a letter de Nyaga, through Mingla Unya Ea Gema, 3 bidely, Abu saying 3 bid. Eri 3 bid Ayago. 3 period Ayago, a payload dead to a Gazuyakama Ibono, Topia, Lugiri Shima, Topia. Topia or Eddie a game at 3 period so yen, Eddie Yaujago, Mew at the Gide Duriga, 1 yago. Mimba below di Kamale at the Rigo, Shomchayale, Abu said than a mere Mimalogenane, me Yanu Pueblo, Abu Masebulu Bablo, at the Shomjayas or 1 yago. 1 year below my Eddie Amudaga. Agona Guna to you that as a neighbor, no? Eddie Abu parking, we are going in on Jazaibo. Eddie Amuda me a parking go, we debate that your jibo penalty capia. Now Abu at the Rigo, Pede the Jam, Eddie Yaujaga, Eddie to you tare, Mayma. Go, Abu Mesebulo to Suswere, Maymago, that the low Magua Bene, Pauya Melu, Pid and Cadi. Wah. I know that General Tambima, Cabane, Wama, Lome, so yen, General Yonjibare, General Yonjibare, Amiajibe, Mare Muri, Kisa, Torishan Wamalu, General Yonji. There, that's way. A good General Demiagere, Ayaria, Demonka Lama, Pibia Gere, Pia Digo, Tonde Net, Tonde Jepsi, that's way. Demedik kala mago. No. Demedik kala mago. Palu tonten tadale. Tonten jadi general demedik kala machia. Aramade kanyi nga. Ange nesene konegari wa neseshima general jire kama. Made kanyi nga ange nese konega neseshima jire kajaro. Janza palu biora reswe. Tumiyago mapye maya hudo. She pinya zagago tendu jayabi, nga pinya diga, kileda sene, tumiago chishu dodudi, send alone 10 night, to Maymane, Pimabi, Lujanza, Popia Jari. That's when the Janza aya prevention a bale. Rape case go, rape casco, Mapibo and General Beluga Gwemleswing. Tumiago, Kileda Sene, Machine, Be Mayma, Be Maso, Kileda Sene, Machine, Machibu so adultery case, Mapido.
မဖြစ်တော့ဘူးဒီမှာထိုမိမနဲ့ပြင်မာပြီဆိုတာအဲ့ဒီလိုကိလေသာစိတ်နဲ့ကြီးလိုက်တဲ့အကြောင်းကာယကံမြောက် adultery လောက်တာမဟုတ်တော့ညာလည်းပဲစိတ်နှလုံးနဲ့ပြင်မာရင်လည်းပဲ adultery case မြောက်တယ်လို့ကျမ်းစာဆိုလိုချင်တာဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ကတချို့ပြောတယ်ခရိယန်ဓမ္မသစ်ကျမ်းစာဟာဓမ္မအောင်ကျမ်းစာနဲ့ဆိုင်ပေါ့ပါတယ်မပေါ့တော့မပေါ့ဘူးတကယ်ပိုတော့ပြင်းထန်တာလေဓမ္မဟောင်းမှာကကိုယ်တိုင်ကျူးလွန်မှာ adultery လို့ခေါ်တာဓမ္မသစ်ကာလမှာကစိတ်နှလုံးနဲ့ပြင်မာလိုက်တာနဲ့ကာယကံမြောက်တယ်လို့တမန်ကျမ်းစာပြောတယ်ဒါဆိုရင်ဘယ်ပညာကဓမ္မပညာနဲ့ဓမ္မသစ်ပညာကဘယ်ပညာကပိုဆိုးမယ်လို့မိတ်ဆွေထင်မိတယ်လေဓမ္မသစ်ကတော့မှဆိုးတယ်လို့ဖြစ်တယ်ဒါပေမဲ့ဆိုးပေမဲ့ယေရှုခရစ်တော်ကလဝကတဲ့ပုံမှာအသေးခံပြီးတော့မိတ်ဆွေခံရမယ့်အရာတွေအတွက်သူကအသေးခံသွားလို့ဒါမိတ်ဆွေကအချင်းနေမဆိုးတာနောက်မှဆိုရင်တော့မိတ်ဆွေက on the spot သိမဲ့သဘောရှိတယ်ဟုတ်ပြီနောက်မသက်ခန်းကြီးငါအငယ်31ကနေပြီးတော့32မှာပြန်ကြည့်ရင်တပန်တုံမယားနဲ့ကွာလို့လင်ဖြတ်စာကိုအပ်ပေးစေဟူသောပညာစကားရှိခဲ့ပြီးငါပညာဒီကမှားယွင်းခြင်းအကြောင်းမှတပါအခြားသောအကြောင်းဖြင့်မိမိမယားနှင့်ကွာသောသူသည်မိမိမယားကိုမှားယွင်းစေကွာသောမိန်းမနှင့်စုံဖက်ခြင်းကိုပြုသောသူသည်လည်းသူ့မယားကိုပြစ်မှား၏လို့ကျမ်းစာဖော်ပြထားတယ်ဒါဆိုရင် prevention ကဘယ်လိုလုပ်မလဲ prevention ကတော့လွယ်ပါတယ်ကိုမိန်းမကိုယောက်ျားကနော်အခြားသူနဲ့မှားယွင်းခဲ့မယ်ဆိုရင်ကိုမိန်းမကိုယောက်ျားကအခြားမိန်းမအခြားယောက်ျားနဲ့မှားယွင်းတာသေကြတယ်ဆိုရင်မိတ်ဆွေကကိုဇနီးကိုယောက်ျားကိုကွာခြင်းကွာပေါ့ဒါပေမဲ့တကောခုနှစ်အငယ်7အရာနောက်ထပ်မိန်းမနောက်ထပ်ယောက်ျားယူလို့မရကောက်ကိုပြန်ဖတ်ကြည့်ပါတကောခုနှစ်အငယ်7အရာနောက်ထပ်မိန်းမနောက်ထပ်ယောက်ျားယူလို့မရတကယ်အရွေ့များကိုကလည်းမနေနိုင်ဘူးပြန်ပေါင်းကျင်တယ်ဆိုရင်ပေါင်းပြန်ပေါင်းရင်မိတ်ဆွေရဲ့အော်ဒဘတ်စိတ်အော်ဒဘတ်စိတ်ကြည်လင်ဖို့တော့လိုလိမ့်မယ်ဒါဆိုရင်အကြောင်းပြချက်မာယွင်ခြင်းကိစ္စမရှိဘဲနဲ့အကယ်၍များပေါ့နော်ကွာခဲ့တယ်ဆိုရင်လင်ကမိမိမယားကိုမာယွင်စေတဲ့အပြစ်ကိုလုပ်တာဖြစ်တယ် adultery လုပ်တာဖြစ်တယ်မာယွင်စေတယ်ဆို adultery ကိုပြောတာဒီကွာလိုက်တဲ့ကိုယ့်ရဲ့ဇနီးကိုကိုယ့်ရဲ့လင်ကိုနောက်ယောက်ျားနောက်မိန်းမကပေါင်းသင်းတယ်ဆိုရင်အဲ့ဒီပေါင်းသင်းတဲ့နောက်ယောက်ျားနောက်မိန်းမသည် adultery ကျူးလွန်တာဖြစ်တယ်ဝါဒါဆိုကျွန်တော်လုပ်သင့်လား prevention မလုပ်သင့်လင်မယားနှစ်ယောက်စလုံးကဘယ်သူနဲ့မှမမာယွင်းစေအောင်နေဖို့ရprevention ပဲခလုတ်တိုက်မာယွင်းသွားခဲ့ရင်လည်းပဲတယောက်ယောက်ကနောင်တနဲ့ပြန်လာဖို့လိုတယ်မမာယွင်းတဲ့သူကလက်ခံပေးပြီးတော့မှပြန်ပေါင်းလိုက်ရင်ဒါ prevention ဖြစ်သွားပြီနောက်မာကု19မှာပြန်ကြည့်လိုက်တဲ့အခါမှာအသင်းတော်သင်းဦးဆရာရှေ့ပရိသတ်တွေရဲ့ရှေ့မှာမိတ်ဆွေကကိုယ့်ရဲ့လင်ကိုယ့်ရဲ့ဇနီးနဲ့လက်ထပ်ပြီးပြီဆိုရင်တော့သဘောပေါက်ကွာလို့မရလုံးဝကွာဖို့မစင်စားနဲ့လုံးဝကွာဖို့မစင်စားနဲ့ကွာရင်ဖိုင်ယာသခင်ရဲ့စီရင်ခြင်းခံစားမှာဖြစ်တယ်။နောက်နှစ်တိအခန်းကြီး3အငယ်1ကနေ9မှာပြန်ကြည့်ရင်အခုအချိန်ခါသမယဟာခဲရင်သောကာလဖြစ်နေတယ်ခဲရင်သောကာလဆိုတာ perilous time ဆိုတာကဘာမှလို့ပြောရင်ပျက်စီးနေတဲ့ကာလဆုပ်ယုပ်နေတဲ့ကာလဖောက်ပြန်နေတဲ့ကာလဖြစ်တယ်အဲ့တော့လင်မယားတွေကခါတိုင်းတဲ့ပို့ပြီးတော့မှဖျားခင်ထံမှာ
မွေးလျော်ဖို့လိုတယ်တအိမ်ထဲမှာနောက်အတူတူနေကြဖို့လည်းလိုတယ်နောက်ငွေရှာဖို့တယောက်တစ်ခွဲစီမနေသင့်ဘူးဘာဖြစ်လို့ဆိုစာရန်ကအငိုက်ချောင်းပြီးတော့တယောက်ယောက်ကို rape case ကိုဖြစ်အောင်ဖန်တီးနိုင်တယ်အဲ့ဒါသဘောပေါက်အဲ့တော့သူပြင်အိမ်ရှင်မတွေကိုကျွန်တော်ပြောချင်တယ်အိမ်ရှင်မတွေကိုယောက်ျားကတနေရာမှာသွားပြီးတော့ငွေရှာမယ်ဒါမှမဟုတ်လည်းတိုင်းပြည်တာဝန်ကိုလာပေါင်းများစွာနှစ်ပေါင်းများစွာသွားနေပြီးတော့လုံးမဆိုအိမ်ရှင်မတွေခွင့်မပြုနဲ့ဘာလို့ယောက်ျားဆိုတာကမိမနဲ့ကင်းကွာလိုက်တာနဲ့ rape case တွေကဝင်လာတတ်တယ်အဲကြောင့်ဇနီးတွေကကိုယောက်ျားကိုကိုနဲ့ခွာပြီးတော့အကြာကြီးအဝေးကြီးမှာသွားနေတာတို့တိုင်းပြည်တာဝန်ထမ်းဆောင်တာတွေကိုအခွင့်သိပြုမယ်ဆိုရင်အန္တရာယ်ရှိတယ်ဒါကြောင့်ဒီမှာကြည့်လေကျွန်တော်အရန်သဘောကျတယ်စီမံတွေဒီသမောလိုက်တဲ့သူတွေဆိုရင်3 4 5လ6လအများဆုံးပဲတချို့ဆိုရင်3 4လပြီးတာနဲ့အိမ်ပြန်လာအဲကောင်းတယ်အဲ့လိုအိမ်ပြန်မလာဘူးဆိုရင်မလုံသင့်မလုံထိုက်မဖြစ်တဲ့အရာတွေကကျွန်တော်တို့သမောသားတွေမှာဖြစ်လာတဲ့ခါမှာဒါအမင်္ဂလာပဲဒါကြောင့်ကျွန်တော်တို့အမှုဆောင်လင်များတကယ်လို့ဖြစ်မယ်ဆိုရင်လည်းပဲသသင်းထဲမှာပဲအတူတူအမှုဆောင်ပါလို့ကျွန်တော်ပြောချင်တယ်တယောက်နောက်တယောက်ကသသင်းနောက်တယောက်ကသသင်းနောက်တယောက်ကတော့ဟိုးအဝေးကြီးတနေရာတောမှာနောက်တယောက်ကမြို့ပေါ်မှာအဲ့လိုမနေနဲ့အမှုတော်ဆောင်နေအဲ့ဒါတွေကဘာလဲဆိုရင် rape case ကိုမရင်းမှုကိုအခွင့်ပေးသလိုပဲအများကြီးဖြစ်စေတယ်ဒါကြောင့်တစ်ကောခန်းကြီး9အငယ်1က9မှာလင်မယားနှစ်ယောက်ကတဲ့ငါတို့ဆူတောင်းခြင်းမှာအားကြီးဖို့အတွက်ငါတို့လင်မယားဆက်ဆံခြင်းအမှုကိုငါတို့ရှောင်မဲ့ကွာဖျားဘက်နဲ့ပဲငါတို့မြုပ်နိုင်ရအောင်လို့လုပ်တဲ့အချိန်မှာတဲ့တယောက်ယောက်ထဲမှာစာရန်ကဝင်မွေပြီးတော့မှခုနလိုပေါ့ rape case ဝင်လာတတ်တယ်တနည်းအားဖြင့် adultery case ဝင်လာတတ်တယ်ဒါမှမဟုတ် fornication case ဝင်လာတတ်တယ်ဒါကြောင့်လင်မယားတွေအတူတူနေပြီးတော့အတူတူဆူတောင်းပြီးတော့အတူတူအစေခံပါအတူတူတိမ်ထဲမှာနေပါအတူတူတမျိုးထဲမှာနေပါအတူတူအသင်းတော်တစ်ခုထဲမှာပဲနေပါလို့ကျွန်တော်အကြံပေးခြင်းတယ်ဘာဖြစ်လို့ဆိုတော့နောက်မှဆိုရင်အိမ်တောင်ပြတ်တတ်တယ်အဲ့တော့လင်မယားကြားမှာနောက်တစ်ခုကဘာလဲဆိုရင်လင်မယားကြားမှာနောက်တစ်ခုကဘာလဲဆိုရင်ဒီ doctrinal ကွဲပြားမှုတွေနော်ဩဝါဒခံယူချက်တွေကွဲပြားမှုတွေကအင်မတန်အန္တရာယ်ရှိတယ်အခုခေတ်ဆိုရင်အယံကိုဆိုတယ်ခရစ်တော်ကြွလာကံဒီမှာခရစ်တော်အယောင်ဆောင်တဲ့သူတွေဩဝါဒအမားတွေအများကြီးကဘာနဲ့အဝမ်းမြန်မာနိုင်ငံမှာအများကြီးပဲပြန့်နှံ့နေအဲကြောင့်လင်ကဩဝါဒတစ်ခုမယားကဩဝါဒတစ်ခုသာသမီတွေကဩဝါဒတစ်ခုဆိုအဲ့ဒီအိမ်တော်ကဘယ်တော့မှမသာရအောင်ဘာကြောင့်လဲဆိုရင်အသင်းတော်နှစ်ခုမှာအစေခံရင်အဲ့မှာဩဝါဒနှစ်ခုဝင်လာတတ်တယ်ဘာလို့ချို့သောအသင်းတော်တွေကသင်းဩဝါဒမတူတာရှိတယ်ဒါကြောင့်ဒါကိုအရေးကြီးတယ်အခုနောက်ပိတ်ဆုံးကျွန်တော်မှာကျင်တာကကိုယ့်ရဲ့နိုင်ငံကိုယ့်ရဲ့တိုင်းပြည်မှာအစေခံနေကြတဲ့ညီကိုမောင်နှမတွေတိုင်းပြည်တာဝန်ကိုရည်ရွယ်ချက်အမျိုးမျိုးနဲ့အစေခံကြတဲ့တိုင်းသူပြည်သားတွေခရိယန်ညီကိုမောင်နှမတွေအယောက်စီတိုင်းကိုကျွန်တော်သတိပေးချင်တာကဘာလဲဆိုရင်တိုင်းပြည်အတွက်ကျွန်တော်တို့တိုက်ပွဲဝင်ပြီးတော့မှအလုတ်ကျွေးအမှုထမ်းနေတဲ့အချိန်မှာလင်မယားတွေကြားမှာအကြကြခွဲနေတဲ့ကြောင့်ခုနလိုပေါ့ rape case တွေအများကြီးဝင်လာတတ်တယ်ဆိုတာကအိမ်အောင်ပြတ်တတ်တယ်အဲ့တော့အထူးသဖြင့်ဒီအပြိုလူပြိုတွေကလည်းပဲခုနလိုပေါ့လိမ်မတူတဲ့ကွဲပြားတဲ့သူတွေခဏတွေ့ဆုံပြီးတော့တိုင်းပြည်တာဝန်အတွက်အလုပ်လုပ်ရပြီဆိုတဲ့ခါမှာလည်းပဲအဲ့ဒီမှာမမျော်လင့်နိုင်တဲ့sexual immorality တွေကဝင်လာတတ်တယ်ဒါမှမဟုတ်မှဆိုတော့တရားဝင်ကြိုက်သွားပြီးတော့မှဟာလားတရားဝင်မင်္ဂလာဆောင်သွားရင်ပြဿနာမဟုတ်ဘူးလေဆိုတော့တိုင်းပြည်တောင်ကိုလည်းထမ်းဆောင်ရင်တစ်ဘက်က sexual immorality ပေါ့နော်လိမ်မှုဖောက်ပြန်မှုတွေကလည်းဒါကဘယ်လူမျိုးဘယ်နေရာဘယ်တိုင်းပြည်ဘယ်အစင်တန်းမဆိုလူရယ်လို့မှန်ရင် sexual immorality ကဖောက်ပြန်တတ်တယ်တခါလေကျွန်တော်တို့ကအသင်းတော်တာဝန်တွေတိုင်းပြည်တာဝန်တွေကိုပဲထမ်းဆောင်နေတဲ့ခါမှာအဲ့ဒီလိမ်ပိုင်းဆိုင်ရာကိစ္စတွေမှာသတိမထားလိုက်တဲ့ကြောင့်တိုင်းပြည်တာဝန်တွေထမ်းဆောင်တဲ့အခါမှာအနောက်ရှက်အစီအတာနားလေလွဲမှုတွေကဘယ်အစလဲဆိုတော့ sexual immorality အစဥပမာဆိုတော့ကိုယ့်ရဲ့တငယ်ချင်းရဲ့နှမနဲ့ညီမနဲ့ကိုကသွားပြီးတော့မှားယွင်းမှုဖြစ်တယ်တကယ်လဲကိုကယူတာမို့ဆိုရင်အကိုနဲ့ကိုနဲ့က
တွဲလို့ရမယ်တိုင်းပြည်တာဝန်တွေမှာနားလည်မှုလွဲသွားနိုင်တယ်ညီမလည်းဒီတိုင်းပဲမိန်းကလေးနဲ့မိန်းကလေးတို့ပဲဟိုမှာမိန်းကလေးတငယ်ချင်းနှစ်ယောက်ကလည်းပဲအခုနလိုပေါ့သူ့မောင်နဲ့မှားရတဲ့ခါဟိုတယောက်ကလည်းသူ့မောင်နဲ့သဘောမတူတဲ့ခါမှာဇာလန်းတွေရှုပ်ကုန်ပြီအဲ့ဒီအချိန်မှာတကယ်လို့ဟိုတယောက်ကလည်းပဲလင်မတ်တမ်းမယူရဲဆိုရင်တမျိုးလေတကယ်လို့အပျော်ကြမ်းတဲ့ပုံစံမျိုးဆိုရင်တကယ်တိုင်းပြည်တာဝန်ထမ်းဆောင်တဲ့နေရာမှာတိုင်းပြည်ရဲ့တာဝန်ထမ်းဆောင်ကရည်ရွယ်ချက်တွေကတူပေမဲ့ကိုရာပေါ့နော်လိမ္မာဆိုင်ရာကိစ္စတွေကြောင့် disunity ဖြစ်သွားနိုင်တယ်ဒါတွေကိုအလေးထားပြီးတော့မှတိုင်းပြည်တာဝန်ကိုထမ်းဆောင်တဲ့အခါမှာဒီလိမ္မာဆိုင်ရာကိစ္စတွေကိုသတိရှိပါလို့ကျွန်တော်ပြောချင်တယ်သင်းဦးဆရာများအသင်းဦးသင်သားများလည်းပဲဖះအတွက်အပြတ်လှုပ်ဆောင်နေတာတော့မှန်တယ်အင်္ဂလိပ်ခီးတွေအတူထွက်ကြတယ်သွားလာကြတယ်အဲ့ဒီသွားလာတဲ့လမ်းခီးမှာစာရန်ကဒီဖုံမကိစ္စအပြင်ခြေထိုးပြီးတော့မှကျွန်တော်တို့နာမည်ပြည့်စုံမဲ့အရာတွေခရစ်တော်နာမရှုပ်ကြစေမဲ့အရာတွေချင်းသွေးစည်းညီညွတ်မှုကွဲပြားစေမဲ့အရာမဖြစ်အောင်ဒီ rape case ကိုနော် rape case ကိုတမာတရီရှိနဲ့ကြော်လွှားနိုင်ကြပါစေကျွန်တော်ပြောခဲ့တဲ့ကျမ်းပိုက်ပေါ်မှာအမြဲတမ်းခဏဖတ်ပြီးတော့စင်ကျင်ပြီးတော့မှကြော်လွှားနိုင်ကြပါစေလို့ဆန္ဒပြုလိုက်ပါတယ်အရောက်စတဲ့ပုံမှာဘုရားခင်သာ၍သင်တို့ကိုအသုံးပြုပါစေသင်တို့အားဖြင့်လည်းတိုင်းပြည်အတွက်အကျိုးရှိတဲ့နိုင်ငံသားကောင်းများဖြစ်ပါစေလို့ဆုတောင်းပေးနေပါတယ်